ာသွင်းတွင်ဖြစ်တဲ့ခင်ရဲ့မန်ညိုမျက်နှာထားတွေထဲညိုရင်းနဲ့စိတ်ရဲ့ဒီလာကွယ်ချွေနှင်းစီအငုံလေးနဲ့နှုတ်ခမ်းတော့စူလို့နေဖြူပြလက်မူရာသွင်းတွင်ဖြစ်တဲ့သူခင်ရဲ့မန်ညိုမျက်နှာထားတွေထဲညိုရင်းနဲ့စိတ်ရဲ့ဒီလာကွယ်ချွေနှင်းစီအငုံလေးနဲ့နှုတ်ခမ်းတော့စူလို့နေနေစဉ်ဆောက်မှလို့လေနေမယ်ရဲ့ဖွင့်နိုင်ခဲ့ပါပြီရဲ့တဏ္ဍာမယ်ရဲ့ပေခါချစ်ပြုံးမလာကိုကွယ်ခုဆုလို့ဖုံးမောင်နှမ်းနာမေနေစဉ်ဆောက်မှလို့လေနေပြုံးမလာဘူးကွယ်ခုဆုလို့ဖုံးမောင်နှမ်းလာမေလင်းလင်းတို့တင်မန်းဆာရွယ်ဘေရာဒီဝဲမာလာရဲ့ပွင့်မာလဲကွယ်တငုံနဲ့ငုံမဲနဲနဲလေးချော်စီရင်မာတဲ့တဘာဝတရားမတတာပဲမဲမှုတကယ်ပြုံးလိုက်ပါတော့လာကွယ်တဏမမြရဲ့အလှငင်းစီရေဘေရာဒီဝဲမာလာရဲ့ပွင့်မာလဲကွယ်တငုံနဲ့ငုံမဲနဲနဲလေးချော်စီခြင်းမာတဲ့တဘာဝတရားမတတာပဲမဲမှုတကယ်ပြုံးလိုက်ပါတော့လားကွယ်တနာမမြရဲအလှနေစီကဲနေစဉ်ဆောက်မှလို့လေနေမလာဘူးကွယ်ခုဆုလို့ဖုံးမောင်နှမ်းနာမေမြည်သည်ဆောက်မှလူလေးမြည်မေကဲပွင့်နိုင်ရပါပြီတဲ့တဏ္ဍာမလေးရဲ့ဒီခါချစ်ပြုံးမလာဘူးကွယ်ခုဆုလို့ဖုံးမောင်နှမ်းနာမေ